အားလုံးပဲမင်္ဂလာပါရှင်ကျမအခုဖတ်ပြမှာကတော့ဆရာကြီးတက္ကသိုလ်ဖုံးနိုင်ရေးသားထားတဲ့မိုးညအိမ်မက်မြူဝတ္ထုကိုဖတ်ပြမှာဖြစ်ပါတယ်ယခုအပိုင်း30ကိုဖတ်ပြပါတော့မင်းနားဆင်ကြည့်ကြပါနော်တောင်ပြုံးမှာပွဲပြီး၍မရယာတို့ຫນွယ်တို့ပြန်ဖွဲ့ပြန်ရောက်လာသောအခါကိုသစ္စာလည်းပါလာသည်ကျန်ဖွဲ့သားအတီးတီးမှတနေရာတရက်ွက်စီနေကြသည်နွယ်နှင့်ကိုမြစ်တာတို့သာတချံဝင်းထဲ၌အိမ်တလုံးစီနှင့်နေကြသည်အငိမ့်ပစ္စည်းအလုံးမှလည်းနွယ်နှင့်ကိုမြစ်တာတို့အိမ်များ၌တဝက်စီရှိကြ၏အိမ်များမှဝကတ်မိုးထယံကာမြေဆိုင်တဲတာတာဖြစ်ပါသည်နွယ်ဤအိမ်ရှိ၌နွယ်ဤအိမ်၌အိမ်ရှိခန်းနှင့်အတွင်းခန်းနှစ်ခန်းသာပါရာအိမ်ရှိခန်းနှင့်ကိုပြစ်ကိုကိုတစ္ဆာအပိုင်စားပေးသည်ကိုမြစ်တာဤအိမ်ငယ်မှမူသူဇနီးမလှငွေအေးဆောင်အေးမောင်အေးတောင်တို့နှင့်ပင်ပြည့်နေ၏အေးဆောင်အေးမောင်အေးတောင်တို့မှတကောင်းမှမအေးသောမြောက်ရှုံးအောင်ဆော့သောမလှငွေ17လတယောက်မွေးထားသောအကြီးဆုံးအေးဆောင်ကရှင်နီးအငယ်ဆုံးအေးတောင်က6နှစ်ရှိသောကိုမြစ်တာဤသားရဒါနာ3တွယ်ဖြစ်သည်ရဒါနာ3တွယ်ကိုကိုမြစ်တာကရဒါနာတော့ယရနာကလေးများဟုအ낵ဖွင့်ဆိုသည်ကိုမြစ်တာမှာအသက်40ကျော်ပြီဖြစ်၍မလှငွေမှာ26နှစ်သာရှိသေးသည်အသက်ကြီးမှမယားငယ်ငယ်နှင့်နွားအိုနောက်ကျသား3កောင်ရှိနေခြင်းကိုကိုမြစ်တာသည်လုံလောက်စွာအပြေပေးနိုင်သည်ဇတ်ထဲလိုက်ရာမှာတရားကြပြီးယဟန်ဝိ၍ဓမ္မစရိယာတန်းအောင်ပြီးမှမလှငွေကိုမျက်စိကြွေလူထွက်ခါအငိမ့်နဲ့ပြန်ရောက်ခရသောကြောင့်ဟုသတည်းအိမ်ပြန်ရောက်ကြပြီးတညာအိပ်၍နောင်နေ့နဲ့ဆောဆောတွင်ရာနာ3កောင်တောင်းချမ်းသဖြင့်ကိုမြစ်တာသည်အိတ်ချင်သေးလျက်ကထားခင်ရသည်မျက်နာတက်ပြီးလဖဲ့ရည်စန်းထိုင်တောက်နေစဉ်ဆောဆောစီစီမျိုးထဲမှပြန်လာသောနှွက်အားဝင်းဝါး၌တွေ့ရ၏ဟေးနှွက်ဆောဆောစီစီဘယ်ကပြန်လာတာလဲနွယ်သည်ဘာမှမဖြေပဲသူ့အနီးသို့ကပ်လာခဲ့၏ကိုမြစ်တာသည်နွယ်ဤလက်တွင်းမှပစ္စည်းများကြည့်၍အံ့အားသင့်သွား၏နွယ်လက်တွင်း၌သဘွတန်သွားတိုက်စေးမုတ်ဆိတ်ရိတ်ကိရိယာများနှင့်ဆက်ပြာမွေးတထုပ်ကိုတွေ့ရ၏ဒါရီဘာလုပ်ဖို့လဲနွယ်ကိုသစ္စာဘုပ္ပါဦးစဉ်နွယ်သည်ဦးလေးဖြစ်သူကိုမြစ်တာကိုငယ်စဉ်ကြာမြင့်စွာမှဥပဇင်းဖြစ်တာဆက်ဆံခေါ်ဝေါ်ခင်ရသည်ထို့ကြောင့်နှုတ်ကျိုးနေပြီဖြစ်ရကယခုအခါကောင်းမွန်စွာလူပြန်ပြီးုံမကလူပီတစွာယရနာ3កောင်နှင့်ကိုမြစ်တာအားဥစဉ်ဟူသာဆက်လက်ခေါ်နေ၏ဥစဉ်ကိုမြစ်တာသည်စိတ်ပြန့်ဟန်ခေါင်းခါသည်နှင့်မလဲဒုက္ခပဲနှွေရာဘူးမတိဘာမတိနဲ့ကြည်လဲလုံအောင်တော့ချာအမှုတွေဘာတွေပတ်နေအောင်မဲဘာလို့အမှုပတ်ရမှာလဲဟဲဘယ်ပြောနိုင်မလဲသူဘာတွေဖြစ်ခဲ့မှမသိပဲနှင့်လူကကိုနံမဲတောင်ကိုမတိတာဘာမှရှုပ်ရှုပ်ထွေးထွေးတော့ဖြစ်ခဲ့ပုံမရပါဘူးဖြစ်ခဲ့တဲ့လူကဒီလိုလူမြင်သူမြင်စင်မော်တက်လူပြက်လို့မလားကိုမြစ်တာငိုင်သွား၏အေးနင်တွေးတာမစိုးဘူးဟာကိုမြစ်တာကခေါင်းတငိမ့်ငိမ့်လှုပ်နေခိုင်းနွယ်ကဆက်ပြောသည်သူပြောပုံဆိုပုံနေပုံထိုင်ပုံကြည့်ရတာဘိုးစာတက်မျိုးကောင်းရိုးကောင်းတဲကနဲ့တူတာပဲကိုမြစ်တာဒီခေါင်းတငိမ့်ငိမ့်လှုပ်နေရမှဖြတ်ခနဲလှုပ်ရှားလာသည်ဟဲ့နေအောင်နေလူကမဟောတရာလူမြန်ရုပ်ဖြက်ပြီးကရောရှာထွက်လာတာလားမှမဆိုနိုင်ပဲ။နွယ်ဤမျက်နှာမှာရှက်သွေးဖြင့်ရဲသွားသည်။ဦးစင်းကလည်းမတော်တာပြော့ရော့မယ်။နွယ်သည်ဤတို့ပြော့ပြီးမိမိအိမ်လေးရှိရာသို့ထွက်လာခဲ့သည်။နွယ်ဝင်လာကမှချမ်းချမ်းနှင့်ကိုယ်စိန်ယူနေဟန်တူသောကိုသစ္စာသည်လူလဲထ၏။နိုးပြီလားကိုသစ္စာ။အဲ့ချင်လဲဆက်အိမ်အောင်လေ။တော်ပါပြီနွယ်အခုဘယ်ကပြန်လာတာလဲ။နွယ်ကလက်တွင်းမှပစ္စည်းများကိုသူ့အနီး၌ချပေးသည်ကိုသစ္စာဘုဓာရီသွားဝင်လာတာလေသူကပစ္စည်းများကိုကြည့်သည်ထို့နောက်နွယ်အားပြန်ကြည့်၍နူးညံ့စွာပြုံးသည်ဤအပြုံး၌ကြည်နူးတာယာမှုကိုတိတာထင်ရှားနေသည်သူကသဘွတံကိုထုတ်ယူ၍သွားတိုက်စီညစ်တင်သည်ပြီးမှသတိရဟန်နှင့်နွယ်အတွက်ကောဟုမေးသည်နွယ်အတွက်ကိစ္စမရှိပါဘူးကိုသစ္စာနွယ်မှာမိသွေးမှုန့်နဲ့စားရှိပါတယ်သူကစိတ်ထိခိုက်သွားဟန်နှင့်တိုက်မီပြူသောသဘွတံကိုပြန်ချသည်
ီတဘွတံကိုပြန်သိမ်းထားလိုက်တော့နွယ်ပြီးတော့နွယ်သုံးကိုသစ္စာကိုမီးသွေးမုံနဲ့စားပေးပါ။အိုးဘဲဟုတ်မလဲဒါကိုသစ္စာဘုနွယ်ဝဲခဲ့တာမဟုတ်ဘူးလေနွယ်ကမင်းသမီးတွားလေးတွေလှလှရှိဖို့အရေးကြီးတယ်နွယ်ပြုံးစမ်းသူကခိုင်း၍နွယ်မှာပြုံးလိုက်ရသည်တော်ပြီနွယ်တွားလေးတွေကတိတ်လှတယ်ဒီตั้วမျိုးမှာပြုံးတာကိုအသက်ဝင်စေနိုင်တယ်။ဒီตั้วလှလှလေးတွေဒီတိုင်းနေဖို့အရေးကြီးတယ်။မိသွေးမုံကตั้วကိုဖြူစေတာတော့ဟုတ်တယ်။ဒါပေမဲ့ตั้วအပေါ်ကပလဲသားကိုပွန်ရှဖြက်စီးတတ်တယ်။ဒီတော့သဘုတ်တန်နဲ့ဆေးကိုနွယ်သုံးကြလာ။မိသွေးမုံနဲ့ဆားကိုကိုတစ္ဆာကိုပေးตั้วလေး။နွယ်သည်ညင်းပယ်အောင်မြည်စိတ်ကူးသည်။တို့ရရင်သူ့ကိုဘာကြောင့်မှန်းမသိပြန်လှန်မဆန့်ကျင်ခြင်း။နွယ်ကနေရာမှထ၍စီကရက်တန်ဘူးနှင့်ထည့်ထားသောမီးသွေးမုံနှင့်ဆားကိုယူလာပေး၏။ဆက်ပြမွှေးတော့ရှင်သုံးတော်ကိုတစ္ဆာ။နွယ်ကမရေတရေတိုက်တွန်းသည်။အာအတူတူသုံးတာပေါ့နွယ်တို့ဆက်ပြကိုတည်းထည့်ထားလိုက်။အိုးဘယ်ဖြစ်မလဲ။ဘာလို့မဖြစ်ရမှာလဲ။ယောက်ျားနဲ့မိန်းမတဆက်ပြတဲ့သုံးတော်ကိုတစ္ဆာဖုံးကန်တွေနင့်ကုန်မှာပေါ့။သူကမျက်လုံးပြူးနားထောင်သည်။နောက်ဘာကိုသဘောကျသည်မသိ။ဟဲ့ပပရီဒီဘာဖြစ်လို့ရီတာလဲနှွေပြောတာသဘောကျလို့ပါတဆက်ပြတဲ့တုံးတော့ဖုံးနေမှာကြောက်တယ်တို့တိတ်ရတဲ့အိတ်ကြတော့ကိုဖုံးမနေဘူးလားအိုးနှွေမျက်နှာမှာရှက်သွေးဖြန့်သွားသည်သူကလည်းစကားမှားသွားမှန်သိပြီးပြန်ပြော၏ကိုတစ္ဆာပြောတာကတခြားလူတွေကိုပြောတာပါနှွေနဲ့ကိုတစ္ဆာတိတ်ရတဲ့အိတ်ကြတာမဟုတ်ဘဲမဟုတ်လားပြင်ပြောကမှပူဆိုးနေသည်ဘာပြန်ပြောရမှန်းမသိပဲနှွယ်ငိမ့်နေခိုင်းသူကဆက်ပြော၏ဒီတော့တဆက်ပြတဲ့ပဲတုံးကြတာပေါ့ယောက်ျားနဲ့မိန်းမတဆက်ပြတဲ့တုံးလို့ဖုံးနှိမ်တယ်လို့မှန်နေထားကိုသစ္စာမှာနှိမ်စရာဖုံးဆိုလို့တလဲမှမှမရှိဘူးကျင်းတတ်ပြီလားသူသည်မိသွေးမှုန်နေသွားတိုက်ဤထို့နောက်နှွယ်ယူလာချပြီးတော့ဆက်ပြကိုအသုံးပြု၍မုံစိမ်မွေးနှုတ်ခမ်းမွေးရိတ်သည်သူ့မျက်နှာတက်ခေါင်းဖိပြီးတော့အခါနွေသည်ပဲပြုတ်စီဆန်းနှစ်ဖက်ရည်ချမ်းတို့ကိုအမေပုနှင့်အတူပြင်ဆင်ပြီးဖြစ်နေသည်တောရိတ်တောင်ရိတ်ဝိုင်းသောမရယာဤဆောင်းမှချမ်းအေးလှသည်နွေကကိုမြတ္တာထံမှကားထားပြသည်ပင်ဖြူဖြင်ချမ်းအပေါ်အင်းကြီးကိုသာအနှွေးတဲ့အဖြစ်ဝတ်ထားရသောသူအားဂယုဏတက်သွားသည်သူကမူချမ်းအေးခြင်းကိုဂယုပြုလှပုံမရလာကိုတစ္ဆာစားလက်သူကဝင်၍ပဲပြုတ်စီဆန်းနှင့်လက်ဖက်ရည်ချမ်းကိုမြိန်ရှက်စွာစားသည်အမေပုမှဈေးသွားပြီးဖြစ်၍စားရင်တောင်ရင်အိမ်၌နှစ်ဦးသားသာကြံခဲ့သည်စားတောင်နေကြစဉ်နွယ်ကတစုံတစ်ခုကိုတတိယဟန်နှင့်ကုတ်အင်းကြီးအိတ်တွင်မှငွေ30ထုတ်ပေးသည်သူကမယူဘဲမျက်မှောင်ကျုပ်၍မေးသည်ဒီငွေကဘာလို့ဖို့လဲဟိုညားကကိုတစ္ဆာအတွက်လေသူမျက်နှာမှာရုတ်တရက်ညှိုးပိုင်းသွားသည်စားနေစဲပဲပြုတ်စုံကိုချလိုက်၍ဖြေးလေးစွာမေး၏ကိုသစ္စာဒီအိမ်ကသွားရတော့ပါလားဟုတ်လားနွယ်သူ့အတန်၌ဝမ်းနေငွေလွှမ်းနေသည်အိုးအိုးမဟုတ်ပါဘူးဘသူကကိုသစ္စာကိုဒီအိမ်ကသွားရမယ်လို့ဆိုလို့လေဤအခါမှသူ့မျက်နှာပြန်ကြည်လာသည်သိဦးလေကိုသစ္စာကိုကိစ္စပြီးလို့အခပေးပြီးပြန်ခိုင်းတာလားလို့ပါဒါတဲ့နွယ်ကိုသစ္စာဒီမှာဆက်နေသွားလို့ရလားနွယ်သည်သူ့အားစိတ်မရှိတော့မျက်ဆောင်လေးထိုးရင်အပြစ်တင်မိသည်ရှင်ဟာတော်တော်ဝိရဲ့ငပြောတော်မင်းသားကိုတစ္ဆာပဲနွယ်ကတွေးစမှစကားစကရက်ကိုပြန်တုံးလိုက်သဖြင့်သူသည်အားရပါးရကြစ်ကြစ်နက်နက်ပြုံးလိုက်သည်ဒီငွေကိုနွယ်ပဲယူထားလိုက်ပါကိုတစ္ဆာထမင်းနတ်မှန်အောင်စားရရင်တော်ပါပြီနွယ်ဤရင်မှာဂယုဏနှင့်ဆို့သွားပြန်သည်ဘဲဟုတ်မလဲကိုတစ္ဆာတုံးချင်တာတုံးဖို့ဒီငွေတော့ယူထားပါထမင်းကိုနွယ်မှန်မှန်ကျွေးပါမင်းထမင်းမှန်မှန်ကျွေးရင်တော်ပါပြီတောက်စရာဆေးလိတ်လဲဟိုဘူးထဲမှာရှိသားပဲကိုတစ္ဆာဘာမှတုံးစရာမရှိဘူးယူထားပြန်ယူထားဤတော့ဆိုပြန်တော့နွယ်မှာဆက်ပြီးတော့ဇွန်မပေးတာတော့ပဲငွေကိုအိတ်တွင်းတို့ပြန်ထည့်ထားလိုက်ရသည်နွယ်တို့ပွဲတစ်ခါကရင်ဘယ်လောက်ရလဲအမှန်မရှိဘူးလေအများဆုံးတော့100လောက်ရတယ်လူပြဲတယောက်ကဘယ်လောက်ရလဲ၅ချက်လောက်ပေါ့ရှင်နို့ဘာလို့ကိုတစ္ဆာကို10တောင်ပေးရတာလဲအော်
အဲ့ဒါကညကအလှရှင်ကကိုတစ္ဆာကိုရောနှွဲကိုပါဆုချတယ်မဟုတ်လားဝေစုခွန်းယူလိုက်တော့ကိုတစ္ဆာအတွက်ဒီလောက်ရတာပေါ့ထုံးစံအတိုင်းဆိုနှွဲကမင်းသမီးကဘယ်လောက်ရလဲ15ချက်နှွဲတို့အဖွဲပိုင်ရှင်ကဘယ်သူလဲနှွဲနဲ့ဦးစင်းအော်အော်ပိုင်ရှင်အနေနဲ့ကဘယ်လောက်ကျန်တယ်လဲလျှောက်ပေါင်းအတတင်90လောက်ပေါ့သူဒီဘာမှပြန်မပြောတော့ပဲတစုံတစ်ခုကိုတွေးဟန်ညိန်နေသည်ထို့စဉ်အမေပုဈေးကပြန်လာသည်ဖြင့်နှွဲကကဲနှွဲဝိုင်းပြုတ်ချက်လိုက်အောင်မေကိုတစ္ဆာပြင်းဦးစင်းနဲ့တွားစကားပြောပါလားဟုဆို၍နေရာမှထသည်ဖြင့်သူကလည်းကိုမြတ္တာဤအိမ်ဘက်သို့ထွက်လာခဲ့သည်နှွဲသည်အမေပုအားဝိုင်းကိုချက်ရမှတစ်ချက်တစ်ချက်သူရှိရာသို့လှမ်းကြည့်သည်ကိုမြတ္တာကြီးအိမ်ရှိကပြင်း၌သူကကိုမြတ္တာနှင့်စိတ်ဝင်စားစွာတစုံတရာကိုလေးလေးနက်နက်ဆွေးနွေးနေသည်။သမင်းစားကန်နီးမှသူပြန်လာသည်။စားပြီးတောက်ပြီးဒီနေ့တပြိုင်နက်အမေအမြန်းထူပြန်တော့၏။မန္တလေးဘက်မှနာမည်ကြီးအငိမ့်တွေဟာတချီကို300လောက်ရတယ်ဆိုတာဟုတ်လား။သူတို့ကတော့ဟုတ်တာပေါ့ကိုတစ္ဆာ။တချီကို300လောက်မကဘူး။အချီကလည်းခဏခဏကကြရတယ်။နွေကဘာဖြစ်လို့မန္တလေးတက်မကတာလဲအလိုက်မသိတော့သူကမေးသဖြင့်နွေမှာမချီပြုံးလေးပြုံးလိုက်ရသည်ကကျင်တာပေါ့ကိုတစ္ဆာရင်ဒါပေမဲ့နွေပဲတိုးနိုင်မှမလဲဘာဖြစ်လို့မတိုးနိုင်တာလဲနွေအကကောင်းသားပဲညကကိုတစ္ဆာကောင်းကောင်းကြည့်မိတယ်နွေဆရာဘာတူလဲနွေအမေဟင်နွေအမေဟုတ်တယ်အမေကရှေးဆက်မင်းသမီးကြီးတူပဲဘာကြောင့်မသိသူ့တံတန်းမှာလှုပ်လှုပ်ရှားရှားဖြစ်သွားသည်မျက်နှာမှာလည်းမှုန်တချီဝင်းတချီနဲ့အမျိုးမျိုးပြောင်းသွား၏ຫນွယ်ကသာဆက်ပြော၏အမေကအငိတ်ကိုသဘောမကျဘူးပညာမရှင်နဲ့ဟာတာတပင်တက်တဲ့တဲ့ပြီးတော့ကလက်တဲ့တဲ့ຫນွယ်ကိုမင်းသမီးကြီးပညာတွေသာအမွေပေးခဲ့တယ်ရှေးမူရှေးဟန်ရှေးအကရှေးအဆိုတွေမှာຫນွယ်ဘသူနဲ့မစုပြန်ရဲပါတယ်အဲမြို့ကြီးတက်ပြီးကဖို့ကတော့ကာလပေါ်အကစမ်းအဆိုစမ်းနေနှွယ်မရဘူးနှွယ်ဒါဖြင့်ဘာလို့ဇက်မင်းသမီးမလုပ်တလေနှွယ်ကနာကြီးစွာပြုံးသည်လုတ်ခဲ့ဘူးပါလေလीဒါပေမဲ့နှွယ်သည်ရှေ့ဆက်ရန်ခက်ခဲသည်လို့စကားရက်သွားသည်ပြောပါလေဘာမှမရှိပါနဲ့သူကမူလုံးဝအလိုက်မသိတဲ့နွေအစ်မတဲနာမည်ကြီးတဲ့မင်းသားတဦးရဲ့ဇက်ထဲလိုက်ဖူးပါတယ်ခက်တာကမင်းသားကတကယ့်မင်းကြီးမင်းသားတွေမောင်းမမိတ်တန်တွေအများကြီးထားတယ်လို့နွေတို့ကလည်းခြိတော်တင်ခြင်းနဲ့လीဒါနဲ့နွေထွက်ခဲ့ပြီးဒီမှာဦးစင်းနဲ့ကြံမိကြံရအငိမ့်ထောင်မိတာသူသည်ညင်၍နားထောင်ရမှနွေစကားအဆုံး၌နွေမမျော်လင့်သောစကားကိုဆို၏ကိုတစ္ဆာတို့နွေတို့မန္တလေးတက်ကကြရအောင်ရှင်မန္တလေးတက်ကားကြရအောင်လို့ကာလာပေါ်အဆန်းနေနှွေမကားတက်တာကားတက်တာအရေးမကြီးဘူးပညာစစ်ပညာမှန်တွေနှွေမှာရှိတယ်အဲ့ဒါထက်ပိုအရေးကြီးတာကနှွေကချောတယ်မြို့မှာအောင်မြင်မှုအရေးအကြီးဆုံးပထမအချက်ကချောရမင်းဒုတိယအချက်ကအဲကိုလုံးကိုပေါင်းလှားရမင်းလှားရမင်းဆိုတာဒီမှာပြောကြတယ်လို့အယုတ်ကလေးလိုဝါဝါကိကိတေးတေးလေးပြောတာမဟုတ်ဘူးနွဲ့လိုလဲတိုင်းရှင်းရှင်းအရက်သွဲသွဲခါတေးတေးတင်ထွားထွားရင်အဲအဲရင်သူဒီစိတ်ရှိတိုင်းအားရပါးရပြောနေရမှမတော်ရော်ရီပြောမိကဲသူဖြည့်ပြီးတတိယဟန်စကားရက်ပြစ်လိုက်သည်နွဲ့ကအဆက်ပြေပြုံးရင်းကမေးသည်ရှင့်မျက်စီထဲမှာနွဲ့ဟာတကယ်ပဲချောနေလားကျွန်တော်မျက်စီထဲမှာချောနေတာမဟုတ်ဘူးတကယ်ချောနေတာကိုပြောတာဒါပေမဲ့နွဲ့ကနည်းနည်းတောဆန်နေသေးတယ်နွေစိတ်ထဲနာအနည်းငယ်မခံချင်းဖြစ်သွားသည်ကျမကိုတောဆန်နေတယ်ဘလို့တောဆန်တာလဲသူဤသူကနွေဤအတန်မှမခံချင်းဟန်ကိုရိတ်မိသွား၏နွေစိတ်ဆိုးသွားသလားကိုတစ္ဆာကစေတနာနဲ့ပြောတာပါဤတို့ဆိုပြန်ရနွေမှာစိတ်ဆိုးပြေ၍ပြုံးရပြန်၏ကဲပါစေတနာနဲ့ဆိုရင်ပြောမယ်ဟာဆက်ပြောစမ်းပါပြောမလို့ပဲဟာနွေကမှမကြိုက်တော့တကယ်တဲ့နော်ဝီလိုက်တဲ့မင်းသားပြောတော်မူပါလို့မောင်မောင်ဖျက်ဖျက်နှမသတော်ဦးတင်းနေတယ်မဟုတ်လားလို့ကဲသူကဒီတော့မှနှစ်နှစ်ချိုက်ချိုက်ရည်၍ဆက်ပြော၏နှွဲ့နှဖူးကမကျင်းမကျဲကြည့်ကောင်းပြီးသားပဲထိတ်မှစပင်လေးခပ်ဖွားဖွားရွရွမြင့်မြင့်လေးဆိုပိုလှမယ်
နွယ်ကတရုတ်မှဆရင်ချထားတယ်မနှိပ်ဘူးပြီးတော့နွယ်စတုံးကကြီးလွန်အားကြီးတယ်စတုံးတေးတေးထုံပြီးတော့ဆန့်နွယ်စပင်ကောင်းသားပဲဆမိတ်ရှိရှိချရမယ်ဒါမှနန်းဆန့်တယ်ဟုတ်ကဲ့ရှင်နောက်ပြီးတော့ရောနွယ်ကနတဲ့ကစပင်တွေကိုဆွဲတင်တာတင်းလွန်အားကြီးတော့လူရင့်သွားတယ်ဒီလိုပဲနောက်ဆေးကစပင်တွေကိုလည်းဆွဲတင်းလွန်အားကြီးတော့ဂုတ်ကြီးရှင်းနေတယ်လေဂုတ်တို့နတဲ့နားတို့မှာဆရင်လေးတွေအနီကျကျလှနေမှာကြနေမှလူကလှတယ်နွယ်ကသူ့ကိုအံ့ဩသွားသည်အထင်လဲကြီးလာ၏ထို့ကြောင့်ဆက်ပြောသူကိုငြိမ်ငြိမ်လေးနားထောင်ရှာသည်မျက်ခုံးမွေးဆွဲတာနှာကြားဆွဲတာနှုတ်ခမ်းဆိုးတာဒါရီနဲ့ပတ်သက်ပြီးတော့နောက်မှပြောမယ်အဝိစားနဲ့ပတ်သက်ပြီးပြောအောင်မယ်နွယ်အင်ကြီးကအဖြူရောင်ပြောင်ချောပါလွန်းကြက်လွန်းနေဟိုညားကထမိန်ရွေးတာကိုသစ္စာတတိထားလိုက်မိတယ်အစိမ့်နုနုလေးဟာလိုက်တာဒါပေမဲ့နွေကနွေကပိုတက်ပြီးရွှေကြီးတို့တွေပိုပြောင်တဲ့အနီရဲရဲကြီးကိုဝတ်တော့ကိုသက်စာမျက်စိကိုကျိမ့်သွားတာပဲနွေရုပ်ကလည်းပိုရင့်သွားတယ်အဝတ်အစားအယောင်အသွေးဟာအရွေးဟာတိတ်လို့တယ်ကို့အသားနဲ့နေမိညမိအချိန်နေရာဒီဥရုနောက်ခံကအသွင်းအပြင်ဒါတွေနဲ့စီလျော်ဟက်ဆက်အောင်ရွေးဝင်ရတယ်အချို့မင်းသမီးတွေဟာလေပစိုးထမိန်ပေါ်ချောင်းကြွားချင်တာနဲ့ကိုနဲ့လိုက်မလိုက်မစင်စားဘူးထဲလဲတာဝစ်ပြတယ်ပရိသတ်ဟာအဝစ်ကောင်းအစားကောင်းလာကြည့်တာမဟုတ်ဘူးသူကရှည်လျားစွာပြောပြီးနောက်တစ်ဖက်ရည်ချမ်းတစ်ခွက်ငှဲ့တောက်၏ကိုသစာရှင့်မှန်မှန်ပြောစမ်းအရှင်တော်အရင်တော့ကဘယ်ဆက်ထဲမှာလိုက်ဖူးလဲဟောခက်ပါပြီကျွန်တော်တနေ့ကမှစင်ပေါ်ရောက်တာမဟုတ်လားမဟုတ်ဘူးလေရှင့်ဒါတွေကိုလေးလာဘူးတင်ဘူးရမယ်ဘယ်မှာတင်ခဲ့တယ်လဲတင်တော့တင်ဘူးမှာပေါ့ဘယ်တော့ကဘယ်မှာဆိုတော့ကျွန်တော်ဘလို့လုပ်သိမလဲရှင့်တကယ်ဘယ်သူလဲဆိုတာဘာလုပ်ခဲ့လဲဆိုတာမမှတ်မိဘူးလားဟင်သူမျက်နှာကတီကြည်သွားသည်တီကြည်သွားယုံမကအလွန်အမင်းစိတ်ပင်ပန်းသွားပုံလဲရ၏ကိုသစာသူကမထူးကိုသစာသူဒီငိုင်မြဲငိုင်နေသည်ဒီမှာကိုသစ္စာရှင်ဘာဖြစ်သွားတာလဲနွယ်ကသူ့လက်မောင်းကိုကင်လှုပ်၍မေးသည်သူကတက်ပြင်းရှိုက်၏ကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာမသိဘူးနွယ်ဘာလို့ဒါကိုမေးတာလဲကျွန်တော်မယုံလို့လားယုံတာပေါ့ကိုသစ္စာယုံလို့ပဲရှင်ကိုကျမအိမ်မော်ခေါ်တင်ခဲ့ပြီမဟုတ်လားရှင်ဝင်လဲဘာလို့ကိုသစ္စာမတိတာတွေကိုမေးချင်ရတာလဲနွယ်ကိုသစ္စာတိတာဆိုဘာလို့နွယ်ကိုမပြောဘဲနေမှာလဲနွယ်ဒီများစွာစိတ်မကောင်းဖြစ်သွားမိသည်ထို့ကြောင့်စူးစားရည်ရွှင်ပြုံးလျက်လက်ရှိစကားဆက်ကိုဖြတ်ရင်မူရင်းစကားစီအာယုံပြန်လွှဲယူရလေ၏ကောင်းပါပြီလေကိုသစ္စာမတိတာတွေကိုနွယ်နောက်မမေးတော့ပါဘူးဟုတ်လားဒီတော့ဆော့ဆော့ကကိုသစ္စာပြောတာတွေကိုပြန်စားကြရအောင်မန္တလေးကိုတက်ကားဖို့ဆိုတာလေဒီမှာကိုသစ္စာပြောလေနွယ်တက်ကားခြင်းပင်မဲ့ကားဖို့ဆိုတာကငားမဲ့လူရှိအောင်မမဟုတ်လားနွယ်တို့ကိုဘယ်သူကလာကားမလဲဒါတော့မှန်သည်ကျရဏဘုံရည်ကျေးမှုရွှေမျိုးတော်မှမိသူသည်မရိယာမျိုးကလေးကတောအငိမ့်ကိုလာကားမိနီသူသည်ငိုင်နေ၏အတန်ကြာမှဖြက်လက်လှုပ်ရှားလာသည်ငားသူမရှိရင်ကိုကငားမဲ့လူကိုလိုက်ချရမှာပေါ့ဒီလမ်းပဲရှိတယ်အော်နှဲ့မှာကြောညာဆာရွက်တွေပါတယ်မရှိဘူးလားသူကစိတ်ပြက်သွားဟန်ရှိဒါဖြင့်ဓာတ်ပုံတွေပါတယ်မရှိဘူးလားရှိတယ်ရှိတယ်နွယ်သည်နေရာမှထ၍သူ့အကောင်းဆုံးဟုထင်သည့်ဓာတ်ပုံများကိုယူပေးသည်သူကဓာတ်ပုံများကိုတစ်ခုစီရွေးချယ်စစ်ဆေးသည်နောက်ကောင်းခါသည်မကြိုက်ဘူးလားကိုသစ္စာဟမ်ဘာဖြစ်လို့သူကမဖြေတောဆန်တာပဲဟုတ်လားသူကစိတ်နေ၏အတန်ကြာမှပြော၏ဒီလိုလုပ်လေနှက်ဖြန်ကြမျိုးတဲကဓာတ်ပုံဆရာတယောက်စီဓာတ်ပုံသွားရိုက်ရအောင်ဘယ်လိုဝိရမင်းဘယ်ပုံရိုက်ရမင်းဆိုတာကိုသစ္စာပြပေးမယ်ကောင်းပြီလေဓာတ်ပုံရိုက်ပြီးတော့ရောဒါကိုသစ္စာကြည့်စီစဉ်မယ်နွေကသူ့အာယုံရခဲမယုံရခဲကြည်သည်တို့ရရင်သူ့တရံမှာတီငိမ့်လေးနဲ့နေ၏
ထိုနေညာ၌ထုံးစံအတိုင်းအငိမ့်ဖွဲ့သားများချန်တွင်၌ဆုံမိရာကိုတစ္ဆာဤမန္တလေးတက်ကရေစီမံကိန်းတရင်စကားကြားရ၍အချင်းချင်းလက်တို့ပြီးကြိတ်ရီကြသည်ရီကြပင်မီနောက်ထပ်ဘဲတော်အလူဘဲတော်ဖျားပွဲကလာငါးပါးမီနီဟုစောင့်မျှော်နေရသည့်ဘဝ၌ရင်ကျဲမှုရွှေမျိုးတော်တို့တက်ချိန်ချင်းမှာကြီးမားလာသောဟာတာကြီးဖြစ်၏မိတို့ဆိုသည်ကိုတစ္ဆာကမူဒုရီယပစ္စည်းများချား၌အလုံများနေ၏သူကတယောတလက်နှင့်အလုံးရှုပ်နေသည်အငြိမ်မနေတတ်သောချစ်စရာသည်သူ့နာကပ်လာခဲ့၏မြင်ပါဦးခမရတယောထိုးတတ်လို့လားအင်းထိုးတတ်တယ်ထင်တာပဲသူ့အဖေကြောင့်ကြားရသူနီးစပ်ရာလူများကရည်ကြသည်သူကရည်သူများအားတင်းမာသောမျက်နှာနှင့်ဘာရည်ရလဲကြောက်ပြက်လုံးထုံနေတာမဟုတ်ဘူးရည်သူများမှာဇက်ပူ၍ငြိမ်သွားကြသည်သူကဇက်တတာတစ်ခုထက်မှကြက်ကြက်နက်နက်ထိုင်၍တယောကိုစမ်းသည်ခဏကြာသောသူကလှုပ်ရှားလာ၍ကြိုးညှိပြန်သည်နောက်မျက်စိမှိတ်၍အတန်ပြန်စမ်းသည်ဤချိန်တွင်မူပြည့်ရီချွဲနွယ်သောတယောလက်စမ်းအတော်တရက်ပေါ်လာသည်သူကနေရာမှထသည်ဤသူကိုမှနှုတ်မဆက်ဘဲတယောပိုက်၍ခြံနောက်ပိုင်းသို့ထွက်လာခဲ့သည်။ဤအချိန်၌နွယ်သည်အဖွဲသားများစီရောက်လာခဲ့၏။နွယ်တော့ကော်တာပဲ။ကိုဆန်ကွန့်ကစီးပြောသည်။နွယ်ပါကော်တာလေ။ဟိုမလီလူပြက်ပါမကောက်တယောပါရတယ်။နွယ်သည်ခြံနောက်ပိုင်းသို့လှမ်းကြည့်သည်။လူကိုမမြင်ရတော့လဲတယောတန်ကြားရ၏။ဘသူလဲကိုတစ္ဆာလား။ဟုတ်ပါဗျာဟုတ်ပါနွယ်သည်ဘာမှမပြောတော့ဘဲစီးနှင်ဝါးကိုယူ၍သူရှိရာသို့ထွက်ခဲ့၏။ခြံနောက်ပိုင်း၌တောင်ထွန်းပေါ်စမြစ်ကလေးရှိသည်။ကန်းဆက်ထနောင်းပင်ကိုမှီ၍သူသည်တယောကိုထိုးနေ၏။မျက်နှာမူရာ၌ဆောင်းညက်နေ၏။နှင်းတင်တိုင်းပြပြလွှမ်းစတောနှင့်တောင်ကိုမြင်ရသည်။မြစ်ပြင်ထက်၌လည်းငှက်ငယ်တို့ဝဲပြန်နေကြ၏။နွယ်သည်ဘာမှမပြောဘဲသူ့အနီးမြေပြင်၌ကြုံကြုံယုံယုံညင်သာစွာဝင်ထိုင်၏သူကတီးလက်ဆပတ်ပြိုးကိုခိတရံ့၍နှဲ့အားကြည့်သည်နွယ်ကပြုံး၍သူ့ကပြန်ကြည့်သည်သူကနားလေသွားလိမ့်ပြီသူသည်တယောကိုပြန်ဆအတန်ခံပေး၏နွယ်ကသူဆော့ဆော့ကတီးနေခဲ့သောပတ်ပြိုးကိုပင်ဆိုသည်ဤတို့ဖြင့်ဆောင်မိုးပြဝဲလေယူ၍တိမ်ပြူလွှာတို့ညင်းညင်းသာသာခยีလွင့်မျောမဆုံရှိနေလေတည်းယနေ့တင်ဆက်မှုကတော့ဤမျှပဲဖြစ်ပါတယ်အခုလို့အဆုံးအထိနားဆင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်နောက်ထပ်အပိုင်းများကိုလည်းစောင့်မျှော်နားဆင်ပါအောင်နော်ဘေးပြာကင်းဝေးကြပါစေ